အာသနာတော်နှစ်2560ခုနှစ်ဩဂုတ်လ10ရက်မန္တိတိုက်တာကြီးပြုံးနေခရိုင်ပြုံးနေမြို့နယ်အောင်ချမ်းသာရွာဓမ္မသာအရသာသနာစင်တာကျောင်းတိုက်ဓမ္မဝိဇ္ဇယတပါဓမ္မအောင်ကျောင်းတော်ကြီးတွင်ဆင်းကျင်းပါပြုလုပ်အပ်သည် ဝါတွင်ကာလဓမ္မပူဇာအထုဓမ္မသဖြင့်ခန္ဓာ၌စင်ကြယ်မျိုးပူပွားမိပါများနှင့်အမကြီးတော်အုံမြိုင်တို့အားယေရှုပြေတော်တင်းဤတော်အုံမြင့်လင်းရောင်လင်းရောင်သည့်ကိုယ်ပိုင်အထက်တန်းကြောင့်မိသားစုတို့ဤအမတဒါနဓမ္မဒါနအဖြစ်ဖြင့် ဟောကြားအပ်သောဘဝအခြေအနေဤအစမပြေမှုများအကြောင်းတရားဒေသနာတော်လောကမှာလူတွေဟာအတွေ့အကြုံအမျိုးမျိုးကြုံတွေ့ကြရတယ်။ကောင်းတဲ့အတွေ့အကြုံတွေလည်းရှိတာပဲမကောင်းတဲ့အတွေ့အကြုံတွေလည်းရှိတာ။ ကောင်းတာလို့ရတဲ့နဲ့မကောင်းတာတွေဖြစ်နေတာလည်းရှိတယ်မကောင်းတာတွေလုပ်ပြီးကောင်းတာတွေရနေတယ်လို့လည်းရှိတယ်ဘဝရဲ့အတွေ့အကြုံအစမပြေမှုတွေဆိုတာလောကကြီးမှာရှိတယ်လို့အရာရာဟာကံနဲ့တင်သက်ဆိုင်တာမဟုတ်ပဲနဲ့ဘဝချင်းအခြေအနေရရနဲ့လည်းသက်ဆိုင်တယ်လို့ပြောကောင်းတဲ့ကံမကောင်းတဲ့ကံလို့ကံတရားကို ယုစုနေခြင်းဟာနေရာတိုင်းမှာတော့မမှန်ဘူးပေါ့မမှန်တတ်ဘူးအဲ့ဒါလို့ကံတရားကိုယုစုနေခြင်းကြောင့်ကံတရားပေါ်မှာကောင်းတာလုပ်ရတဲ့နဲ့ကောင်းတာမဖြစ်ဘူးမကောင်းတာတွေဖြစ်ရင်ကံတရားပေါ်မှာယုံကြည်မှုလျော့ပါသွားတယ်မကောင်းတာတွေလုပ်ပြီးကောင်းတာတွေတွေ့ပြီးတော့လည်းပဲကံတရားပေါ်မှာယုံကြည်မှုတွေလျော့ပါသွား ကံဆိုတာအကြောင်းတစ်ခုအနေနဲ့သာမြတ်စွာဘုရားဟောတာဖြစ်တယ်။ဘဝဆိုတာကိုကံကဖန်တီးတယ်ဆိုတော့မှန်တယ်။ဘုရားရဲ့ဟောပြောချက်အရဘဝတစ်ခုရလာတာဟာအခြေခံအကြောင်းတရားကတော့ကံပဲဖြစ်တယ်။သို့တော့ကံတစ်ခုတည်းလားလို့ဆိုတော့မဟုတ်ဘူး။ကံနဲ့တွဲဖက်ပြီးတော့ကိရိတာတွေက ဘဝတစ်ခုကိုဥဆောင်ဖန်တီးတော်တာပဲဖြစ်တယ်ပေါ့ကိလေသာတွေရဲ့ဥဆောင်မှုဘဝတစ်ခုကိုရလာဖို့ကိုကြည့်ရမယ်ဆိုလို့ရှိရင်လူတယောက်ဟာကောင်းတာလည်းလုပ်တယ်မကောင်းတာလည်းလုပ်တယ်အဲ့ဒါတို့ကောင်းမကောင်းဆိုတာတွေဟာအခြေအနေအရ လူတွေဟာမိမိတို့စိတ်ထဲမှာဖြစ်ပေါ်တဲ့အနေထားတစ်ခုပေါ်မှာမူတည်ပြီးတော့ကောင်းတာလည်းလုပ်တယ်မကောင်းတာလည်းလုပ်တယ်အဲ့လိုလုပ်တဲ့အခါမှာကိုယ့်ရဲ့ရင်ထဲနှလုံးထဲမှာကောင်းတာတွေလည်းစွမိဆောင်မိဖြစ်သွားတယ်မကောင်းတာတွေဆိုတာလည်းပဲစွမိဆောင်မိဖြစ်သွားတယ်အဲ့ဒီနေရာမှာဘဝတစ်ခုကိုဖန်တီးတော့မယ်ဆိုရင် ကံကြီးတက်တက်ဆိုရင်ကတ္တရာကကောင်းတာတွေလုံးလို့ရှိရင်ကောင်းတဲ့ကံအလှဲ့ကြုံတဲ့အခါမှာကောင်းတာကိုဖန်တီးလိုက်တယ်မကောင်းတဲ့ကံရဲ့အလှဲ့ကြုံတဲ့အခါမှာမကောင်းတဲ့ကံကိုဖန်တီးလိုက်တယ်ဘဝမှာဘယ်ကံကအလှဲ့ကြုံမယ်ဆိုတာမသိနိုင်ဘူးပါနဲ့ဥပမာဒူတော်ဆိုရင်ကနမ်းမျိုးစုံရေးထားတဲ့ဘောလုံးကလေးတွေကိုဆက်ဝိုင်းထဲမှာထည့်ပြီးတော့လှဲတဲ့အခါ ထိပ်ဖွင့်တဲ့အခါမှာကြည့်ပေါ့ဟောလုံးဒီကနန်းမျိုးစုံရေးထားပြီးတော့လှဲ့လိုက်တဲ့အခါမှာဘယ်အလုံးထွက်လာမလဲဘယ်ကနန်းထွက်လာမလဲဆိုတာကြွတင်ပြောနိုင်လို့တရားဟောပေါ့အခွင့်သာတဲ့အလုံးကထွက်လာတာပဲအဲ့ဒီထွက်လာတဲ့အလုံးမှာပါတဲ့ကနန်းကိုကောက်ချိတ်လိုက်ပြီး နောက်တစ်လုံးထပ်လဲနောက်တစ်လုံးထပ်လဲပြီးအဲ့ဒီကနန်းနေနဲ့သွားပြီးတော့တိုက်ဆိုင်တဲ့အခါထိပေါက်တယ်လို့ပြောတယ်အဲ့ဒါလိုပဲလူတွေမှာကနန်းမျိုးစုံရှိတယ်လို့ပဲကောင်းတာတွေလည်းလုပ်တယ်မကောင်းတာတွေလည်းလုပ်တယ်
Lo de kama. Tega ni ka yau la vi suroshi. Kaune kanga leja andala, ma kaune kanga leja mala lu sura. Chudin tama puya midama kene. Ma deja re lo gaji. Pawa chiniha. Deja jin ye ya jin mashivu lu suru. Ma deja yone mohu semabye muri ale pitate. Semabye muri nene jundate. ဘဝရဲ့အနေထားကိုအဲ့လိုဖြစ်တယ်ဟုတ်ပြီကောင်းသည့်ဖြစ်စေမကောင်းသည့်ဖြစ်စေကံတရားကတော့သူကဘဝတစ်ခုကိုထုတ်လုပ်ဖို့ရအစဉ်သင်းဖြစ်နေပြီအဲ့လိုအစဉ်သင်းဖြစ်နေတဲ့အခါမှာသူရဲ့လမ်းကြောင်းပေးတာကတော့ဘသူကလမ်းကြောင်းပေးတော့ဆိုလို့ရှိရင်အဝိဇ္ဇာနဲ့တဏှာလို့ဆိုတဲ့ ကံတရားကဘဝတစ်ခုကိုထုတ်လုပ်ဖို့ရအတွက်ဝိုင်းဝန်းကူညီပေးတာကတော့အဝိဇ္ဇာနဲ့တဏှာ။တေကနိမှာမြင်ရတဲ့အာယုန်တစ်ခုပေါ်အမှန်မသိအောင်အမှန်တရားကိုဖုံးကွယ်ပေးလိုက်တာကအဝိဇ္ဇာ။ဖုံးကွယ်ပေးလိုက်တဲ့အခါမှာအဲ့ဒီဖုံးကွယ်ပေးလိုက်တဲ့အမှန်ကိုမမြင်ရလို့ အကောင်းထင်မိသွားပြီတွေ့တာကတဏှာအဝိဇ္ဇာကြောင့်အမှန်မသိလိုက်ဘူးတဏှာကြောင့်တွေ့မိတွေ့ရတွေ့လိုက်တယ်ကောင်းတဲ့လူထင်လိုက်တယ်ဥပမာမယ်ငရဲကြမဲ့လူတယောက်ကိုတေကနိအချိန်မှာမိတော့ကြီးတွေကိုမြင်နေတယ် မိတော့ကြီးတွေကိုသူ့ရဲ့စိတ်ထဲမှာရွှေတောင်ကြီးကိုနေအောင်ဟတ်နေတယ်လို့ထင်ရွှေတောင်ကြီးတော့တွေ့ပြီလို့စိတ်ထဲမှာအောင်းမိတယ်တကယ်ကတော့မိတော့ကြီးကိုမြင်တာရွှေတောင်ကြီးတွေ့ပြီလို့ဆိုတဲ့အခါမှာလူတွေရဲ့စိတ်သဘာဝအရရွှေဆိုတော့လူကျင်တာပေါ့လူကျင်တဲ့စိတ်ကဝင်လာတယ်အဲ့ဒီအချိန်မှာကံကနေတွန်းချလိုက်တဲ့အခါမှာ ชวยตองဆိုတော့သူထင်တဲ့စီရောက်သွားတော့တကယ်တွေ့လိုက်တဲ့အခါကျတော့မိတော့ကြီးဖြစ်နေမိတော့ကြီးဖြစ်ပြီမိလောင်ခံရပြီပေါ့အဲ့ကျတော့နောက်ဆုံးလို့မရတော့ဘူးမိတော့ကြီးဖြစ်ပြီชวยตองလို့ထင်ပြီးတော့လူချင်းစိတ်လေးဖြစ်လိုက်တဲ့အချိန်လေးမှာကံကနေတွန့်ပေါ်လိုက်တော့အဲ့တော့ငရဲမိတယ်ငရဲမိ เอเรจะบีเงยมีหล่องจำหมู่คั้นได้อ่ะเนาะทีรู้สรุปเลยป่ะเนาะอวิชชาก็อมันเตียะကိုဖုံးล้วนနေဆိုတာမိထုတ်နဲ့ရွှေရောင်ကစင်စင်တူတာကိုတူတော့သူကမိထုတ်ဆိုတဲ့သဘာဝကိုရွှေရောင်နဲ့အလဲလဲလုတ်ပေးလိုက်တယ်လို့ဖြစ်သွားအဲ့ဒီမှာလူကျင်စိတ်ကဖြစ်သွား ဘဝတစ်ခုပို့တယ်ဆိုတာအဲ့ဒီပုံစံနဲ့ပို့တာအဝိဇ္ဇာရဲ့လှည့်စားမှုတဏှာရဲ့တွေ့တာမှုတွေအပေါ်မှာကံတရားကတွန့်ပို့လိုက်တာအဲ့ဒါကိုအဘိဓမ္မထသင်္ဃာဟာကျမ်းမှာဒီအဘိဓမ္မသင်တဲ့ပုဂ္ဂိုလ်တွေဘဝတစ်ခုကုရနဲ့ပတ်သက်ပြီးရေးထားတာ အဝိဇ္ဇာပရိခိတေနတဏ္ဏုတယမူလကေနသင်္ခါအဝိဇ္ဇာပရိခိတေဟိဝိတေအဝိဇ္ဇာနုတယပရိခိတေဟိတဏ္ဏုတယမူလကေဟိသင်္ခါရေဟိသနိယပဏ္နာဆိုဘဝကုက္ကုံတွေကိုပြောထားတာရှင်းရှင်းလေးပဲတခြားကျမ်းတွေမှာလည်းပဲအဲ့လိုပြောတာနော်အဝိဇ္ဇာကအမှန်မမြင်အောင်ဖုံးပေးတယ် တဏ္ဍာကအမှန်မမြင်သည့်အတွက်ကြောင့်အကောင်းထင်သွားတယ်အဲ့ဒီအချိန်မှာကံကနေပြီးတွန့်ပို့လိုက်တာကြောက်သွားရောဘဝတစ်ခုတည်းလို့ဆိုလို့ကောင်းတဲ့ဘုံဘဝကြတော့လည်းပဲဒီကောင်းတာတွေလွှမ်းမိုးလာတဲ့အခါကြတော့လည်းပဲဒီဘဝဆိုဘယ်ဘဝမှမကောင်းဘူးအကောင်းထင်တာကိုကလည်းပဲအဆိုးလိုပဲပြောမှာဒါကတော့မကောင်းတာကိုအကောင်းထင်အဲ့နတ်ပြည်ရောက်မဲ့ပုဂ္ဂိုလ်ကြတော့
နန်းနန်းဘုံမိမ့်မှန်ကြီးတွေမျက်စိထဲမှာတေအမှုမှုအချိန်မှာတွေ့မြင်လာတယ်အဲ့ဒီတွေ့မြင်လာတဲ့အချိန်မှာတဏှာကြောင့်စိတ်ကအဲ့ဒီဘက်ကိုညွတ်သွားတယ်ညွတ်သွားလိုက်တဲ့အချိန်လေးမှာကံကနေတွန်းပို့လိုက်တော့ဘုံမိမ့်မှန်ကြီးတွေရောက်သွားတယ်ဒါကတော့အကောင်းလို့ပြောကုသိုလ်ကံရဲ့လွှမ်းမိုးမှုဟာဒီလိုကောင်းတဲ့ဘက်ကိုပို့ပေးလိုက်သို့သောအကောင်းလို့ပို့လိုက်ပေမဲ့လို့မင်းနောက်ထပ် အဲ့ဒီကောင်းမေဆိုတဲ့ဘုံရောက်ပြီးတော့ကောင်းတာတွေကိုမစွန့်နိုင်မခွာရဲ့ဖြစ်ပြီးနောက်တစ်ခါသေအောင်တော်လို့ဆိုတဲ့သဘောမျိုးနဲ့ပို့လိုက်တဲ့သဘောပဲဖြစ်တယ်။သေရအောင်မှတော့သေကြတယ်။နတ်တေကြတော့ကောင်းတာတွေနဲ့ရွေတွေ့တဲ့အခါကျတော့မခွဲခြင်းမခွာခြင်းနဲ့မခွဲခြင်းမနဲ့ခွဲရတယ်ဆိုတယ်။ပြီးရဲ့ဟိ ဝိပယောဂောဒုက္ခကိုအလူးလဲခံစားရတယ်နတ်ပြေချာဘာကြောင့်လို့ဆိုရင်ချမ်းသာဒုက္ခအလွန်ကြီးမားတာလွန်ကြီးမားတာအလွန်ကြီးမားတဲ့ချမ်းသာဒုက္ခကိုခံစားနေရတာခံစားလို့မှအာမရခင်ခွဲခြားလိုက်တာအဲ့ဒါပြီးရဲ့ဟိဝိပယောဂောဒုက္ခဖြစ်တယ်နော်ခုနကမကောင်းတဲ့စီပို့တဲ့အခါကျတော့ မကောင်းမှန်းသိအောင်တော့အပိယဟိတံပြောကိုဒုက္ခမကြိုက်တာတွေနဲ့ရွတ်ပို့ခံရတယ်။ဒီသဘောတွေဟာကံနဲ့ကိလေသာပေါင်းဆက်ပြီးတော့ဘဝတစ်ခုကိုဖန်တီးနေတယ်ဆိုတာမြတ်ဗုဒ္ဓရဲ့အဆုံးအမမှာအဲ့ဒါလိုသဘောပေါက်။အဲ့ဒါဘယ်သူနဲ့ပတ်သက်လဲလို့ဆိုရင်ဘယ်သူမပြုတ်မိမိမှုကိုယ့်ရဲ့အလေးအကျင့်တိုင်းဒီအာယုန်တွေ ဒီထေဟမှုတွေစိတ်ညွတ်မှုတွေဟာကိုယ့်ရဲ့အလေးချင်းနဲ့သက်ဆိုင်ကိုယ့်ရဲ့အလေးချင်းမှုတွေနဲ့သက်ဆိုင်အဲ့ဒါတွေနဲ့စိတ်ညွတ်ရဖြစ်သွားတာတဲ့ပေါ့ပုရုဇဉ်ဆိုတာအင်တန်မှမတေးချမရေရဘူးလို့ပြောတယ်ပုရုဇဉ်ဘုရားဆိုတာမတေးချမရေရတဲ့အနေထားမျိုးဒါကြောင့်မို့ဝိနိပါဒဓမ္မောတဲ့ စာပေကျမ်းကမှာတုံးတဲ့စကားလုံးဝိနိပါဒဆိုဝိနိပါဒဝိဆိုတာကိုယ်ဆန္ဒဘာတစ်ခုမှမပါပဲနဲ့ကိုဖြစ်ချင်တာမဟုတ်ဖဲနဲ့နိပါဒဖြစ်ချင်ရာဖြစ်သွားတဲ့အနေထားမျိုးအခြေအနေဇိုးတစ်ခုဖော်ထုတ်တာဝိနိပါဒတော့တောတပံဖြစ်သွားရင်တော့အဝိနိပါဒဓမ္မောအဲ့ဒါမျိုးမဟုတ်တော့ဘူးတဲ့ ချင်းနေစုဇိုးတစ်ခုရှောင်လွဲသွားနိုင်ပြီဝိနိပါဒဓမ္မဘေးကြီးမရှိတော့ဘူးလေရီဆရာတော်ကြီးတို့ရေးတဲ့ဒီပဏိတွေမှာပုရုဇဉ်တွေရဲ့အဖြစ်ကိုရေးတဲ့အခါမှာဝိနိပါဒဘေးဆိုတာအဲ့ဒါပြောတယ်ဘဝမှာကိုဖြစ်ချင်ရဖြစ်သွားဥပမာမယ်ကောသလမင်းကြီးရဲ့မန္တိကမိဘရာဆိုတာ အဲ့ဒါလိမ္မာရေးချရှိတယ်သူကပန်းဦးရင်မှာလှုပ်လှုပ်ကြတယ်ပန်းမင်းဆိုင်ပြိုးတဲ့ပန်းမင်းဆိုင်ပြိုးပြီးစီးပွားရှာတဲ့မိသားစုကမွေးလာတဲ့မျိုးသမီးတူပဲရှုပ်စင်းကလည်းခက်ချမ်းချမ်းနော်သို့တော့သူ့မှာဘာတော်တော့ဆိုတော့တွက်လက်ချက်ချ အကင်းပါတယ်တွက်လက်ချက်ချတယ်ယောဂါတော့မလှဘူးလို့ဆိုပါတော့ယုံမလှဘူးလောက်ကင်စားတော့ရတယ်ပဲပန်းဝိရင်မှာပတ်မင်းဆိုင်ပြိုးပြီးတော့ပတ်မွင့်ရောင်းတဲ့အလုပ်ကိုလုပ်တယ်သူရဲ့အရေးချင်းကတော့တွက်လက်ချက်ချတယ်ကောသရမင်းကြီးကအဇာတသမင်းနဲ့စစ်ဖြစ်လို့စစ်တပ်ရာကနေဖျိုးဖျဲနဲ့မြင်းစီပြီးထွက်ပြေးလာခဲ့ရတဲ့အခါမျိုးရှိတယ် အဲ့ဒီခါမျိုးမှာစစ်တပ်နဲ့ကွဲပြီးသူတယောက်တည်းထွက်ပြေးလာတာလွတ်ပြေးလာတဲ့အချိန်မှာမထင်မှတ်ပဲသူတို့ပန်းဦးရင်နဲ့ရောက်လာသူတို့ပန်းဆိုင်ဖြိုးတဲ့ဦးရင်ချန်နဲ့ရောက်လာမဏိကံမိဖုရားကဘယင်မှန်းသိလိုက်တယ်သို့သောသူဟာဘယင်ကြီးလာတယ်ဆိုသူဝရရရလုပ်မယ်လို့ဆိုပြီး မြင်းကိုရှေ့ကနေဖမ်းဆွဲပြီးတော့ဘယင်ကြီးကိုအကူကြီးတွေပေးတယ်။
တော့ရေကန်းနေနေရာထိုင်ခင်းနေပေးတယ်အမောပြေဖို့ရတယ်လုတ်ပေးဝေဝဆာလုတ်ပေးတယ်ဆိုတော့အဲ့ဒီသွက်လက်ချက်ချတဲ့ဝတရားခြေပြုံနဲ့ပြုံပြုံရှင်ရှင်နဲ့လုတ်တတ်တယ်ကြောက်ရွံ့တဲ့သဘောမရှိပဲနဲ့အဲ့လိုလုတ်တာကိုဘီအင်းကြီးကသဘောကျပြီးနန်းတော့ခေါ်သွားတာမန္တိကာဟာဆင်းရဲသူမှသာသမီးပဲ ဘီယင်းကြီးအမားတွေကိုလည်းရှောက်ရဲတယ်သူကပြောရဲတယ်ခရောက်ကရဲ့အိမ်မက်ဆက်ချောင်းမျိုးမက်တုံးကကောသရမင်းကြီးဟာပုံနာတွေရေရရချေဖို့ပြောတယ်နီလန်းနေနဲ့တကယ်လုံးတော့မလို့ကိုယ့်ရဲ့အသက်အန္တရာယ်ဖြစ်ပြီဆိုတော့ကြောက်တော့ပေါ့ကြောက်တော့ရေရရချေမယ် တော်ဝါရီကိုတက်ပြီးရစ်ပူစော်ပြီးရေရရချေကိုလုပ်တယ်အဲ့ဒီခက်ကအယူသီးမှုတွေပေါ့အဲ့ဒီမှာမန္တိကာကကက်တင်လိုက်တာပဲရှင်ရသော်ဗျာကိုမေးပါဖះနဲ့တလောက်ရင်းနှီးနေတာဘာဖြစ်လို့ပုံနာတွေမေးတယ်လဲဘယင်းကြီးကိုမရအရဖះစီပို့ရသော်ဗျာနဲ့တွေ့တဲ့ကမေးတော့ရသော်ဗျာဒီအိမ်မက်တွေဟာတဲ့ပုပ်ဘဝနမိတ်အနေနဲ့မက်ပေမယ်လို့တင်မင်းကြီးရဲ့ လက်ထက်မှာမဖြစ်ဘူးနော်ဖြစ်လာနိုင်တဲ့အနေအထားတွေကိုจุတင်မဲ့ခြင်းသာဖြစ်တယ်ဆိုတာကိုတခုချင်းတခုချင်းရှင်းပြလိုက်တော့သူ့ရေရရာခြေတဲ့လုပ်ငန်းကြီးကိုဆွတ်လွှတ်လိုက်တယ်တော်ဝါဒီများစွာတတ်ပြီးရေရရာခြေမဲ့အလုပ်ကိုဆွတ်လွှတ်လိုက် အဲ့ဒါတွေနဲ့လုံးနေပူဇော်တယ်ဆိုတဲ့အလုပ်ကိုလုပ်ကြအဲ့ဒါလို့ပြီးတော့ကောသရမင်းကြီးဟာပြည်သူပြည်သားတွေနဲ့ပြိုင်ပြီးတော့အလှကြီးပေးတဲ့အခါမှာဖီးကြီးအနံ့ရအောင်အကြံကောင်းဉာဏ်ကောင်းတွေကိုပေးတာမဏိကမေးပြရပဲဖြစ်တယ်ပေါ့အသရိတအလှကြီးကိုပြည်သူတွေတုံ့ပြန်ပြီးတော့မရှင်နိုင်လောက်အောင် ဘုရင်မှာရှိတဲ့ဆင်းနေမြင်းနေဆင်းနေနဲ့ဘုရင်နေသာသုံးနိုင်တဲ့ပစ္စည်းတွေကိုသုံးပြုပြီးတော့အလှဝဲကြီးကိုကျင်းပလိုက်တာပြည်သူတွေဟာရှုံးပေးသွားတယ်ဒါလဲစီစဉ်တာမသူတို့ဆိုရင်မဏိကမေးပြအဲ့လိုလိမ္မာပတ်နတ်တဲ့မေးပြားကြီးဟာ အမားတစ်ခုသူကျွလင့်မှုပြီးတော့ဘုရင်ကြီးကိုလှည့်စားခဲ့တယ်အဲ့ဒါအတွက်သူကယူကျုံးမရစိတ်မကောင်းဖြစ်ပြီးတေသွားတဲ့အခါကျတော့အဲ့ဒါကြီးကစိတ်ကိုလွှမ်းမိုးနေတယ်အဲ့ဒီနှလုံးမသားရမှုလို့ဆိုတဲ့သူကသူအရှက်ရတဲ့အလုတ်ကိစ္စကြီးတစ်ခုကိုသူလုံးမိတာကြောင့်မို့လို့ နောင်တချီးစွာရပြီအဲ့ဒီစိတ်နဲ့ပဲတည်ဆုံးသွားတဲ့အခါမှာစိတ်နှလုံးကဒီမွှင်လန်းမနဲ့တည်သွားတဲ့အခါမှာအဝိဇ္ဇင်းရဲ့ကြာသွားတယ်သို့သောသူလုံးတဲ့အကုသို့ဟာပရိသေရေကျိုးပေးဖို့အခွင့်သားသွားပြီမဲ့လို့ သူ့ရဲ့အရှိန်ဝါကသိပ်ပြီးတော့မကြည်ဘူးကောင်းတာတွေလှုပ်ထားတဲ့အရှိန်ဝါတွေကအများကြီးဒါကြောင့်မို့ကုသကံတွေကနောက်ကျသွားသည့်အတွက်ကြောင့်အဲ့ဒီအကုသို့ရဲ့လွှမ်းမိုးမှုကြောင့်သူအဝိဇ္ဇင်းရဲ့ကျသွားတယ်သို့တော့လူအသက်လူအရေးအတွက်နဲ့တွက်လိုက်တပတ်ဖယ်ကြတယ်တပတ်လေးပြည့်ရောကံဆိုတာအရှိန်ကုန်သွားရင် သူလုံငန်းပြီးသွားတာပဲလေသူအချိန်ကုန်သွားတာနဲ့တပြိုင်နက်ကုသကံတွေကအခွင့်ရလာပြီအခွင့်ရလာပြီဆွတ်တင်သွားတယ်တောင်းရင်တန်တပ်ပြေရောက်သွားတယ်သူဆိုတော့เนาะအဲ့တော့ဘဝတစ်ခုအခုလို့စုံကြီးစံကြီးဖြစ်နေတာအစဉ်ပြေတာရှိသလိုအစဉ်မပြေတာတွေလည်းရှိတယ်ဘဝမှာ ဘယ်သူမှထာဝရအစဉ်ပြေနေတာလို့မရှိဘူးမြတ်စွာဘုရားတောင်မှအစဉ်မပြေတဲ့အခါရှိတယ်။ဆွမ်းမဆာရတဲ့အခါရှိတယ်။မကောင်းတဲ့အစားအစာတွေနဲ့မျက်တာနေရတဲ့အခါမျိုးရှိတယ်။
Ludu ye chinyu leza mu. Chuzo mu go kayare kasi dalu. Chone luri ye seye tain toa mu. Chen chao kaya mu soari lebe chongara. That's why we are going to go to the same place. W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 e are going to go to the same place. Ahanago watingami sabado paditan tara. Adiwajan tite kaitan doti lohi poles and all sweetaka. Naha sipwe winne. Simyana shidama. Di shidanga trapido tayare simyao nidube. Sipwe ma shidanga nibido tayare simyao nidube. Sabado paditantara, huati gani, pilaide, miadani, lani, miari, awea pilaide, ayariha, sinye, guvoma, lajari, miaime, sinye, kana guvoma, lasite, hana gova tingami, sabado paditantara, erilu, kana guvo yoshi lare, Sue nare, lida, nyada, era deu, tikane. Au it tika be loa me logo salud. Nomso vu, a di wajan di de keta. Luria soga, moga, pioso resagariu. Ah, tikane, tikame. Pajan rose, doti lo hi, pohosa no. Loga lu miazuga. ကိုကျင့်တရားမကောင်းကြဘူးကိုကျင့်တရားမကောင်းတဲ့လူတွေချားတယ်မှာတိခဏ်ညမှာတပါးတခြားလို့ဆရာမရှိဘူးအော်ဤတိခဏ်နဲ့စစ်တိုက်နေတဲ့ဆိုတာဟာဘာမွဲ့နဲ့ပေါက်ခံရတာမဟုတ်ဘူးလက်နဲ့နဲ့ထုခံရမှာဖြစ်တယ်အဲ့ဒါလို့ရှေးခေတ်ကလေးများနဲ့ပြစ်တယ်လှမ်းတို့လှမ်းရှည်တွေနဲ့လှမ်းပြစ်တယ် ကိုစီကြားရောက်လာတဲ့ဟာတွေကိုဆင်မြောင်ကြီးကကြံ့ကြံ့ခံပြီးတော့အတင်းရှိကိုတိုးဖွေးပြီးတော့အောင်းမွေးရအောင်တိုက်သွားတာမြတ်မတမိုင်းမှာကြည့်မယ်ဆိုရင်ဒါထင်ရှားတဲ့ဟာတွေပေါ့နော်မင်းရဲ့ကြော်စွာတို့ဆိုရင်ဆင်းကိုအရက်တိုက်ပြီးချုံနဲ့ဖွင့်ပြီးတော့အတင်းရန်သူစစ်တပ်တဲကိုအတင်းထိုးဝင်တာစစ်ကြုံသွားတယ် နောက်ကလိုက်တဲ့လူတွေကမှမိတာစစ်ကြုံသွားတယ်စစ်ကြုံသွားတဲ့အခါမှာစစ်ဦးကိုတော့သူကတွန့်တော်လုံးနိုင်တယ်ဒါပေမဲ့လို့သူတို့ဦးတဲ့ဆိုတဲ့အခါရန်သူတွေကဝိုင်းနေပြီစစ်ကြုံလာတဲ့အခါမှာသူပေါင်ကိုထိသွားတယ်တန်ရတစ်ခုရသွားတယ်ရသွားတော့ဆင်ကနေဆင်းပြီးတော့တောထဲမှာပုံးတာပေါ့ အပေါင်းကလည်းဘလောက်ကောင်းလို့ဆိုရင်ရှာလုံးတွေ့ဦးတယ်တော်တယ်နင်းပြီးတော့ရှာအတ္တမအပေါင်းကောင်းအဲ့ဒါကိုကျိုးနဲ့ပတ်ပြီးရှာတဲ့အခါမှာသူတွေ့တယ်အသက်ကလည်းငယ်ငယ်လေးရှိသေးတယ်ဆက်ခွန်နှစ်သားအေးမင်းရဲ့ကြော်စွာဆိုတာဘကိုးဟန်တာဝတိတိုက်ပွဲမှာသူဟာအရှင်ဖန်းခံလိုက်ရရှင်ဖန်းခံလိုက်ရပြီမဲ့လို့စိတ်ဓာတ်ကအမတမ်းမှပြင်းထန်တယ်ပေါ့နော် နောက်ဆုံးတော့တေရန်ပိတ်ခံရတာပေါ့သူကမမချသည့်အတွက်ကြောင့်တေရန်ပိတ်ခံအကယ်၍သူ့မှန်ချလိုက်မယ်ဆိုရင်သူကအတ္တခံမှာမဟုတ်ဘူးသို့တော့မင်းသားတွေဆိုတာမမနာအလွန်ကြီးတယ်သူစီမှာအញ្ញံခံရမှာတဲ့တေရာကောင်းတယ်ဆိုပြီးအသေးခံတာအဲ့ဒါလို့ ရသော်ဘုရားကလည်းအခုလောကလူတွေဟာပြောကြရင်ပြောဆိုကြရင်ဆိုသူတို့စိတ်ထဲရတွေလောက်ကြတာဖြစ်တိခဏ်ညမှတပါအချားမရှိဘူးလို့အတိဝါကြံတိတိခိတံဒုတ်တိနောဟိဘုဇနောဆေမြောင်ကြီးလိုပဲငါတိခဏ်နေဘာပဲပြောပြောသ
သူတို့ပြောတဲ့နောက်မှာစိတ်ကလိုက်ပြီးတော့မယဉ်ရိုက်ဘူးလို့ဆိုလို့တယ်။တိခါနဲ့ဆိုတာဟာခေါင်းထဲမှာမှတ်မထားတာ။မှတ်မထားဘူး။ကိုလုံးရမယ့်အလုပ်ပဲလုပ်တယ်။လောကလူတွေကကိုယ်အပြစ်ပြောခံလိုက်ရလို့ရှိရင်စိတ်တက်ကတစ်မျိုးပြောင်းသွားတယ်။ချင်းမွန်လိုက်ရင်စိတ်ကတစ်မျိုး။ကဲ့ရဲ့လိုက်ရင်စိတ်ကတစ်မျိုးဖြစ်သွားတယ်။ ရသဗျာကတော့ချင်းမွန်ရင်ကဲ့ရဲ့ခြင်းဆိုတာကိုအလင်းကောင်းထဲမှာမထည့်ဘူးမရည်တွက်ဘူးလှုပ်တဲ့လှုပ်ထိုက်တဲ့လှုပ်ရမယ့်အလုပ်ကိုပဲဆက်လုပ်တယ်အဲ့ဒါတိခဏ်ခြင်းပဲတိခဏ်ခြင်းဆိုတာကိုယ်စိတ်မူလအခြေအနေကိုမပြတ်အောင်ထိန်းနိုင်တာစွမ်းရည်တတိတမျိုးကိုခေါ်တယ်ခန္တီဆိုတာစွမ်းရည်တတိတမျိုးပဲဘာစွမ်းရည်တတိတုံးဆိုလို့ရှိရင် ညောက်ပြောလို့လဲစိတ်တက်ကြွမသွားဘူး၆ပြောလို့လဲကြောက်လန့်မသွားဘူးကဲ့ရဲ့လို့လဲစိတ်မဆဲဘူးချင်းမွန်းလို့လဲဝမ်းမသာဘူးစိတ်တက်တည်ငြိမ်ပြီးကိုယ်လုံးရဲ့အလုပ်ကိုလုပ်သွားတာစိတ်ရဲ့အပြောင်းအလဲကိုမရှိအောင်ထိန်းနိုင်တာခန္တီလို့ခေါ်တယ်နော်စိတ်ပြောင်းလဲမသွားတဲ့သဘောဆိုလို့လဲ ဆောပြန်ကအတိဝါကြံတိတိတ်ခိတ်တံဆောကားတဲ့စကားတွေကိုငါသိခံတယ်ငါစိတ်ထဲမှာဘာမှမဖြစ်ဘူးငါလုံးတဲ့နာလုံးပဲဒီသဘောပဲအဲ့လိုဘဝမှာအစင်မပြေမှုဆိုတာတွေကိုသိခံခြင်းနဲ့ကြော်ဖြတ်ခဲ့တယ်လူတွေဆိုတာဟာဘဝဘေးဆိုတာ ဘဝဆိုတာအချိန်နှိမ်မျိုးမျိုးရှိတယ်ဒီပတ်ဝန်းကျင်ကောင်းတဲ့ကြုံတွေ့တဲ့ဘဝလည်းရှိတယ်ပတ်ဝန်းကျင်မကောင်းတဲ့ဘဝလည်းမျိုးစုံကြုံရတယ်ဥပမာပဲဖုန်းကြီးတို့ကိုယ့်ဘဝကိုကိုကြည့်မယ်ဆိုရင်တောရတရွာကိုမွေးတယ်ဟုတ်ပြီတောရမှာမွေးတယ်အဲ့ဒီတောရမှာလူဖြစ်မလို့ကြမ်းကအရှင်သေးတယ်ဒုတိယကမ္ဘာစီကြီးဖြစ်လာ ဒုတိယကမ္ဘာစီကြီးဖြစ်လာတဲ့အခါကျတော့ကမ္ဘာစစ်ဖြစ်ပြီဆိုတဲ့အုတ်ချုပ်အေးအရန်တွေကပျက်စီးလာပြီပျက်စီးလာတော့မကောင်းတဲ့လူတွေကတောမီးလောင်တောချောင်လက်ကမောင်းခတ်တယ်ဆိုတော့တောချောင်လူဟာတွေကအများကြီးပဲဒုက္ခပေးဖို့လူတွေဟာလူလူချင်းဒုက္ခပေးဖို့လူတွေကအများကြီးဖြစ်လာတယ်အဲ့တော့အိတ်ကောင်းချင်းမအေးရဘူးငယ်ငယ်တွေကပုံအေးရတယ် နော်ကိုယ်အိမ်မောကိုအေးရတာမဟုတ်ဘူးယမယံခါနွားထားတဲ့ပင်မောစင်မောပုံအေးရတယ်ကောင်းယူထားတဲ့ပုံမှာပုံအေးရတယ်လေကားနဲ့ထောင်တက်ထောင်တက်ပြီးတော့အဲ့ဒီပုံမှာပုံအေးရတယ်အဲ့တော့ကိုရီယောက်တဲတော့မဟုတ်ဘူးပေါ့မိဘတွေနဲ့ပုံချောင်းဆိုးကျင်လို့လည်းမဆိုးရဘူးအတန်တိတ်ပြီးတော့လူကိုဖြောက်ပြီးတော့နေကြတာမထမတ်တဲ့နေရာတွေမှာအေးရတယ် ချခါမျိုးတွေရှိနောက်တစ်ခါကောင်းကင်ယံကလေရင်နေဘုံကျဲတယ်အဝေးကနေလှမ်းပစ်တယ်လှမ်းပစ်တဲ့အမြောင်ကြီးတွေပါလေလက်ကြလာတတိုင်းတိုင်းတတိုင်းတိုင်းအဲ့ဒီထဲမှာမီးလောင်လို့ပါသွားတာတွေလည်းရှိတယ်မြို့ထဲရွာတယ်ရွာထဲမှာမနေရတဲ့အခါတော်ထဲထွက်ပြီးတော့လုံယုံမဲ့ထင်တဲ့နေရာပုံရရတာတော်ထဲမှာ ဝိမကြောင့်ဖာမကြောင့်အဲ့မှာတော်ထဲမှာပုံအေးရတဲ့အခါမျိုးတွေလည်းရှိခဲ့တယ်အဲ့ဒါတွေကိုကံလို့ဆိုပြီးတော့ပြောလို့လည်းမရဘူးဘဝတစ်ခုရလာပြီဆိုရင်အစဉ်ပြေတဲ့အခါရှိတယ်အစဉ်မပြေတဲ့အခါရှိတယ်လို့ကိုဖြစ်တဲ့အချိန်ကာလကကာလဝိပတ္တိလို့ဆိုရင်ကုသိုလ်ကံရှိအောင်တော့အကျိုးမပေးနိုင်ဘူးနော် ဒါကြောင့်ဩဂတဆိုတဲ့ထဲမှာဝိပတ္တိတရား၄ပါးလို့ဆူတောင်းကြတယ်။တမတ္တိနဲ့ပြည့်စုံပြီးဝိပတ္တိတရား၄ပါး။ဝိပတ္တိတရား၄ပါးဆိုတာပျက်စီးမှုအခြေအနေမကောင်းတဲ့အခြေအနေ၄ရာကိုဆိုလိုတယ်။ကာလဝိပတ္တိခေမကောင်းတာ။ကြည်ဝတ္တုတ္တေဖို့ခေမကောင်းဘူး။စပြေးဒုက္ခဖြစ်နေရတယ်။ တခြားသဘာဝပေးရနေခံနေရတယ်အဲ့လိုအချိန်ကမျိုးတွေဥပမာဒုတိယကမ္ဘာစစ်ဖြစ်တယ်ဆိုရင်ဒုတိယကမ္ဘာစစ်စင်ပြီး
အတောက်ခံရတဲ့နေရာတွေဆိုလို့ရှိရင်ဘုံကျဲလို့ကိုနေရာကိုမနေနိုင်ဘူးဘုံကျဲတဲ့ထဲတည်တဲ့လူတည်ထွက်ပြေးတဲ့လူပြေးအဲ့ဒီလူခစင်ကလေးအဖြစ်နေတယ်အချိန်ကာလဝိပတ္တိလို့ခေါ်ကာလဝိပတ္တိအချိန်မှာကုသကံကမကယ်နိုင်ဘူးကုသကံရှိလဲအကျိုးမပေးဘူးကာလဝိပတ္တိဖြစ်အဲ့ဒီအချိန်မှာအကုသူတွေကတောမေးလောင်တော့တောကြောင့်လက်ကမောင်းခတ်ဆွဲတယ်အကုသူတွေကကြိုးပေးလာတယ်အဲ့ကြမကောင်းတာတွေ
ဘဝ ဆုံးရှုံးသွားတဲ့ လူတွေရှိတယ် အများကြီး နော် ကာလဝိပတ္တိ လို့ခေါ်တယ် နောက်တစ်ခုကတော့ ဥပတိဝိပတ္တိ ရုပ်အဆင်းပြည့်ယွင်းနေတယ် ရစီကန်းနေတယ် သုံးမုတ်ခြေတော့ကျိုးနေတယ် ဘဝမှာ မပြည့်မစုံတစ်ခုဖြစ်လာတယ်ဆို ဥပတိဝိပတ္တိ လို့ သူဟာဘယင်းသားဖြစ်ပေမဲ့လို့ မျက်စိတစ်ဖက်ကန်းနေရင် မင်းမဖြစ်တော့ ကျိုးချီချိုးဖြစ်နေလဲသူ့ဘယ်သူကမှမင်းမမြောက်တော့ဘူးအဲ့ဒါဥပတိဝိပတ္တိဘယင်းသားဖြစ်နေပြီမဲ့လို့ကန္တရာကဘယင်းဖြစ်အောင်လုပ်မပေးနိုင်တော့ကုသကလုပ်မပေးနိုင်တော့ဘူးဥပတိဝိပတ္တိရှုပ်ဆင်းအင်္ဂါရဲ့ချိုးယွင်းပျက်စီးမှုအဲ့လိုဆိုတယ်ဂတိဝိပတ္တိဆိုတာကြတော့မကောင်းတဲ့ဂတိကိုရောက် ဥပမာမဲ့လောကမှာဖျားပွင့်နေတယ်ဖျားပွင့်နေတဲ့အချိန်မှာလူတယောက်ဟာဖျားဝေဖျားနဲ့ဝေတရားတဲ့ဝေတဲ့နေရာမှာရောက်နေတယ်အသိဉာဏ်ဘယ်လိုပဲရှိရှိတရားသာမကြားရလို့သောတာပန်မဖြစ်နိုင်တဲ့လူတွေအများကြီးဖြစ်သွားတယ်တရားသူမရတဲ့ပုဂ္ဂိုလ်တွေဖြစ်သွားဂတိဝိပတ္တိလို့ဆိုတဲ့တရိစ္ဆာန်ဘဝပြိတ္တာဘဝအတူတကယ်နားမရှိတဲ့နားချဖို့ရုပ်မရှိတဲ့ အဲ့လိုဘာပြမပုံလို့ရောက်နေတယ်ဆိုရင်ဘုရားပွင့်ပြီးတရားဟောနေတာသူ့အတွက်တော့ဘာမှအချိုးခံစားမှုမရဘူးအဲ့လိုမျိုးကိုဂတိဝိပတ္တိလို့ခေါ်တယ်ဩကတာထဲမှာပါတယ်ရပ်ဖြစ်ရှိပါဆိုဂတိဝိပတ္တိဖြစ်ရပ်ဖြစ်ရှိပါအရဖြစ်တဲ့အခြေအနေတစ်ခုဟာအခွင့်အရေးမသားတဲ့တရားရုမရနိုင်တဲ့အသိဉာဏ်မဖြစ်နိုင်တဲ့ဘဝမျိုးတွေလို့ဆိုလို့ နောက်တစ်ခုကတော့ပယောကဝိပတ္တိလို့ခေါ်တယ်ပယောကဆိုတာလုံးလဝီရိယကိုပြောတာလုံးလဝီရိယလုံးသိရင်တန်းနဲ့မလုပ်ဘူးဆိုပါစို့မိဘကလည်းပစ္စည်းတတ်နိုင်တယ်ကြောင်ကောင်းကောင်းနဲ့ထားတယ်စာကျိုးစာရကျိုးစာပြီးတော့မသိဘူးကြောင်းကြီးပဲလစ်နေတယ်ဆိုရလူကဘွယ်လဲမရဘူးစာလဲမတတ်ဘူးနော်ပယောကဝိပတ္တိ လို့တင်လှုပ်ထိုက်တာတွေမလှုပ်ဘူးဆိုလို့ရှိရင်ကိုယ့်ရဲ့လုံလဝီရိယချုပ်ငဲ့သွားလို့ရှိရင်အောင်မြင်ကြည့်ပါမှုတွေချုပ်ငဲ့သွားတယ်အဲ့ဒါကိုဝိပတ္တိ၄ပါလို့ဝိပတ္တိတရား၄ပါမှာလုကိယပါလို့ဤလို့ဆူတောင်းနေတာကိုယ်ရင်လုံးမဲ့အလုပ်ကိုလှုပ်ဖို့လို့တယ်ပေါ့ဒါတွေဟာကုသကံအကျိုးမပေးနိုင်မနဲ့အကုသကံဟာအကျိုးပေးသွားနိုင်တဲ့အနေအထားမျိုးတွေအဲ့တော့ ကတိဝိပတ္တိဆိုတဲ့မကောင်းတဲ့ဂတိမရောက်ဖို့ဥပရိဝိပတ္တိဆိုတဲ့ကိုယ်ကာယရှုပ်ဆင်းအင်္ဂါချိုးရမှုကာလဝိပတ္တိဆိုတဲ့အချိန်ဇိုးနဲ့မကြုံရမှုအဲ့ဒါတွေကတော့ဆူတောင်းနေဆိုတာတဘာဝကြာသေးတယ်ပယောကဝိပတ္တိဆိုတာတော့ကိုလုံးဝမဟုတ်လို့ကိုလုံးဝမသူကဆူတောင်းနေရမယ့်ဟာတော့မဟုတ်ဘူးဘဝတစ်ခုရလာရင်ကြိုးစားအထောက်အမှားလို့ဆိုလို့ရတယ်ဝိပတ္တိရှိတယ်လို့တမ္ပတ္တိကလည်
ကာလတမတိအချိန်ကောင်းအခါကောင်းဂတိတမတိဘဝကောင်းဥရိတမတိရှုပ်စင်းအင်္ဂါလပါတယ်နော်ရှုပ်စင်းအင်္ဂါလပါလို့ရှင်သူကကောင်းစားနိုင်တယ်ပေါ့ဘယောကတမတိကြိုးစားအထုတ်မှုတွေနဲ့ပြည့်စုံတယ်ကောင်းစားနိုင်အဲ့တော့တမတိတရား၄ပါးနဲ့ပြည့်စုံလို့ရှင်ကုသိုလ်ကအကျိုးပေး တမတိ၄ပါးနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်အကုသိုလ်သူကအကုသိုလ်ကိုတားထားနိုင်တယ်လို့သူတို့ဆိုလို့ရတယ်အဲ့တော့လောကမှာဘဝမှာအစဉ်ပြေမှုမပြေမှုဆိုတဲ့နေရာမှာက
ကံဟုမူလတံဗုဒ္ဓတို့ဟောပြသည်မှာအရင်သာရှင်းမန္တိဆရာတော်ကြီးကမကားတွေဝါမှာရေးထားတာကံလို့ဟောတာဟာတဲ့အကြောင်းရင်းတစ်ခုအနေနဲ့ပြောတာပါတဲ့ဥစ္စာဘောကပညာရဖို့အတွက်ကြတော့ဒေါနဝီရိယနဲ့သဆိုင်နဲ့သိပညာနဲ့သဆိုင်နဲ့လူတယောက်ကြီးပွားဖို့ကြတော့ကံနဲ့ကြီးပဲမဆိုင်ဘူးတဲ့ ပညာနဲ့လုံလဝိရိယနဲ့ကြိုးစားအထောက်အပံ့ဒါကြောင့်ပညာသင်ကြရတယ်တတ်ထားတဲ့ပညာနဲ့ကြိုးစားအထောက်ကြရတယ်ဟောအဲ့ဒီလိုလုံလို့ရှိရင်ဘဝမှာကြီးပွားတိုးတက်တယ်ဆိုတာဒါမှန်ကန်သို့သောဘဝမှာခဏလို့အခြေအနေရရဘဝရဲ့အခြေအနေတွေကအမျိုးဆုံးပဲခေကောင်းတာရှိတယ်ခေမကောင်းတာရှိတယ်အ အနေထားကောင်းတာရှိတယ်နေထားမကောင်းတာရှိတယ်ရုပ်အစဉ်ပြည့်ရွှင်းတာရှိတယ်ရုပ်အစဉ်ပြည့်စုံတာရှိတယ်လုံလဝီရိယနဲ့ပြည့်စုံတာရှိတယ်လုံလဝီရိယချိုးရွှင်းတာရှိတယ်ဆိုတဲ့တံပတ္တိဝိပတ္တိဆိုတဲ့အခြေအနေတွေဟာဘဝမှာဖန်တီးနေတဲ့အရာမျိုးတွေဖြစ်လာတယ်တခြားဘာသာတွေတချို့ဘာသာတွေကြတော့ဘာပဲဖြစ်ဖြစ်ဘုရားသခင်ရဲ့လိုတော်ကြားဆိုတဲ့အောက်မှာ ဝင်ပြီးတော့ရက်လိုက်ကြတာချင်းနေကောင်းလဲဖရာသခင်အလိုတော်ချပဲချင်းနေမကောင်းလဲဖရာသခင်ရဲ့အလိုတော်ချအသက်ရှင်လဲဖရာသခင်အလိုတော်ရှိတယ်တည်သွားရင်လဲဖရာသခင်ကအလိုတော်ရှိတယ်အဲ့ဒီတစ်ခုတည်းနဲ့ပဲဖြည့်ရှင်းတယ်ရဘုရားရဲ့ဆုံးမမှာတော့အဲ့ဒါကိုအကြောင်းတစ်ခုအနေနဲ့ထည့်ပြီးမဖြည့်ရှင်းဘူး ကံနဲ့တပတ္တိဝိပတ္တိဆိုတဲ့အခြေအနေတွေနဲ့သာဖြည့်ရှင်းတာဖြစ်တယ်ပေါ့လူတွေနဲ့သက်ဆိုင်ပြီးလူတွေလုံလို့ရတယ်လို့သူတို့ဆုံးလို့တယ်ကျင့်တဲ့ဆရာကောင်းတာဘာတော့ဆိုရင်ကိုယ်ကိုတယောက်ယောက်ကလာပြီးတော့ဖန်တီးကြကိုခန့်နေရတယ်ဆိုတဲ့ဘဝဟာကျင့်တဲ့ဆရာတော့မကောင်းကိုအားကိုကိုပြီးကိုကြိုက်တဲ့ပုံစံကိုလုံလို့ရတယ်ဆိုတာကျင့်တဲ့ အကနေ့ခင်မှာဘာသာတရားတွေကိုစွန့်ပယ်ပြီး free thinker ဆိုပြီးတော့တုတ်နေကြတာရှင်လေအဲကိုဘကကိုဖန်တီးတာပဲတခါကလေးလူငယ်လူရယ်တွေနဲ့တွေ့တဲ့အခါသူပြောတယ်သူက free thinker အေးဟုတ်တယ် free thinker ဆိုတာမင်းဒါဟာဘုရားဘာသာဟာလေ free thinker ပဲပေါ့ဘာတွေကဆက်ဆက်တွေ့တာမဟုတ်ဘူးကိုလို့ရင်ကိုရတယ်ကိုမလို့ရင်မရဘူး ကိုယ်ကိုယ်နဲ့ပဲပတ်သက်တယ်တခြားအဟံဓာတ်တွေနဲ့ဆက်ဆက်ပြီးတွေးတာမရှိဘူးမြတ်စွာဘုရားရဲ့အဆုံးအမဆိုတာဟာလည်းပဲလုံးတဲ့လုံးထိုက်တာနဲ့မလုံးတဲ့မလုံးထိုက်တာဒီနှစ်ခုပဲပြောတာကျန်တာကိုလုံးအမတွေရှိပဲကောအဲ့တော့ free thinkerဆိုတာတကယ်ပြောလိုက်မယ်ဆိုလို့ရှိရင်ဘုရားဘာသာတွေဟာ free ခရီးတာကြီးနဲ့ဆက်ဆက်ပြီးတော့ဘဝကိုတွေးတော်တာမဟုတ်ဘူးကိုယ်အသိကိုယ်လုံလဝီရိယနဲ့လက်တွေ့အခြေအနေတစ်ခုနဲ့ဆက်ဆက်ပြီးတော့ကိုယ်ဘဝကိုဖန်တီးတာဖြစ်တယ်ဘုရားရဲ့အဆုံးအမကိုယူထားပြီးတော့ကိုယ်ဘဝကိုဖန်တီးကြတာဖြစ်လို့ free thinker လို့သူတို့ပြောနော်free thinkerတကယ်ကိုလွတ်လပ်တဲ့အတွေးခေါ်နေတဲ့အတွေးခေါ် တချို့ကတော့ free ဆိုတာကိုတမျိုးအဓိပ္ပာယ်ယူကောင်းယူလိုက်မယ်ကိုလို့ချင်ရလုပ်တယ်ပြောချင်ရပြောတယ်ဆိုတာ free လို့ထင်တယ်လုပ်ချင်ရလုပ်တယ်ပြောချင်ရပြောတယ်ဆိုတာဟာတော့အနည်းရရှိတယ်လုပ်တင်တာလုပ်မှပြောတင်တာပြောမှလုပ်တင်တယ်မလုပ်တင်ဘူးဆိုတာကိုယ့်ဘက်ကိုတွေးတော့ဆင်ခြင်ရမှာဖြစ်တယ်ကိုယ့်ဘက်ကိုသိရမှာဖြစ်တယ်အဲ့ဒါထိအောင်မသိဘူး free ဆိုတာတော့အယူပဲပေါ့ကောင်းတာအဆိုးတာကိုမသိတော့ဘူး လုံးတင်တာနဲ့မလုံးတင်တာကိုမသိတော့ဘူးဆိုရင်တော့ဒီလူကတော့ crazy ပဲเนาะအယူပွားရောက်သွားရင်ဒီတိုင်းပဲဖြစ်တာပဲလေယူသွားပြီဆိုရင်တော့လုံးတင်တာလည်းမသိဘူးမလုံးတင်တာလည်းမသိဘူးသူလှုပ်ချင်တာပဲလှုပ်ပဲပြောချင်တာပဲပြောပဲအဲ့ဒါကြတော့စိတ်လွတ်သွားတဲ့ free မျိုးဖြစ်တယ်ပေါ့အဲ့လိုမဟုတ်ဘဲနဲ့ဖန်ဆင်းရှင်ဆိုတာတွေတခြားပြောဆိုမှုတွေ
ကံစတဲ့အနောင်ဖွဲ့တွေကိုဖယ်ရှားပြီးတော့ကိုယ့်ရဲ့ဘဝမှာကိုကြည့်ပွားဖို့ရအတွက်လွတ်လပ်စွာတွေးခေါ်ပြုလုပ်ဆောင်ရွက်တယ်ဆိုရင်တော့မှန်ကန်တဲ့တွေးခေါ်မှုလမ်းကြောင်းနဲ့သွားတယ်ဆိုရင်တော့ဒါဘုရားဘာရဲ့တွေးခေါ်ပဲလို့အဲ့တော့ဒီကနေ့ဒီဘဝအခြေအနေဤအစဉ်မပြေမှုများဆိုတာလေး ယေရှုဗျာဟောထားတယ်လောကလူတွေဟာကိုယ်ကအကောင်းလုပ်တယ်သို့သောမကောင်းတာတွေနဲ့တွေ့ချင်းတွေ့နေကိုယ်ကမကောင်းတာတွေလုပ်တယ်သို့သောကောင်းတာတွေနဲ့တွေ့ချင်းတွေ့နေခဏခဲမှာလည်းပဲလူတွေရဲ့အမြင်မှာဒီလူကတော့ကောင်းတယ်ဒါပေမဲ့သူမကောင်းတာတွေဖြစ်ချင်းဖြစ်နေ ဟာဒီလိုကတော့ဆိုးတယ်ဒါပေမဲ့သူကကောင်းစားခြင်းကောင်းစားတယ်အဲ့လိုအခြေအနေမျိုးတွေဟာဘဝအခြေအနေတစ်ခုရဲ့အစင်မပြေမှုများတွေပဲဖြစ်တယ်ပေါ့အဲ့ဒီအစင်မပြေမှုတွေနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကဘယ်လိုရှင်းပြလဲဒါလေးကိုမှတ်သားဖို့တော့လိုတယ်မြတ်စွာဘုရားရှင်းပြဖို့ပါပောပိပတ္တိပါပံပါပောပိပတ္တိပထရံ အေးမကောင်းတဲ့လူကလည်းတခါတခါအကောင်းတွေ့နေတတ်တယ်။ပါပောပိလူယုံမှာပင်ဖြစ်ပါစေ။ပတ္တတိပထရံအကောင်းနဲ့ကြုံတွေ့ရတယ်။ဘယ်အခါမျိုးလို့ဆိုရင်ယာဝပပနပစ္စတိသူရဲ့ဆိုးဝါးတဲ့လောရတဲ့အကျိုးမပေးသေးဘူးဆိုရင်တဲ့။အရာခသိဟာသူကဘယ်ရာပဲဖြစ်ဖြစ်အခုလို့ခုဖြစ်တာမဟုတ်ဘူး။ ငြိုသီးတာအခုစားအခုဆက်တယ်။ကံကြတော့အခုရေတွင်တူးရင်အခုရေကြီးတောင်းအောင်မှာမဟုတ်ဘူး။နော်။တစ်ပင်ကအခုဆိုင်အခုသီးမှာမဟုတ်ဘူး။ကံဆိုတာလည်းပဲအဲ့တိုင်ပဲ။ငြိုသီးလို့အခုလို့အခုဆက်မယ်ဆိုရင်ဘယ်သူမှမလုပ်ရဲပါဘူး။နော်။ငြိုသီးကတော့အခုစားအခုဆက်မှာသိချတယ်။ဆက်တဲ့ငြိုသီးပေါ့။အဲ့ဒီမှာ ยาวะปัปปนัปปิสติอโสเตยาริกะอโจကိုမထုတ်လို့သေးဘူးဆိုလို့ရှိရင်เนี่ยပါပေါ်ပြီဆိုးရုပ်တဲ့ပုံကိုပင်ဖြစ်ပါစေပတ္တတိဘဒ္ဒရာအကောင်းနဲ့ကြုံတွေ့နေရတတ်တယ်ဒါလောကသဘာဝရဲ့အစင်မပြေမှုမကောင်းတဲ့လူကလည်းအကောင်းတွေကိုတွေ့နေဘာကြောင့်မကောင်းတဲ့လူဟာအကောင်းနဲ့တွေ့တော့ဆို သူရဲ့လုံရက်တွေကအကျိုးမပေါ်သေးဘူးယင်းနေ့မြုံနံထားတော့မရှိသေးတယ်ဒါလို့ဆိုလို့ရပေါ့နော်မထွက်လာသေးဘူးအခုလုံတဲ့လုံရက်တွေကမထွက်လာသေးဘူးတစ်ချိန်တုန်းကလုံထားတဲ့အကောင်းတွေရဲ့အကျိုးကိုသူခံစားနေရတယ်လို့ဒါလို့ဆိုလို့ရပေါ့နော်တစ်ချိန်တုန်းကလုံခဲ့တဲ့အကောင်းတရားတွေအတွက်သူခံစားနေရတယ်သို့သောအခုလုံရက်အတွက်သူကအကျိုးမရောက်သေးဘူးအကျိုးမပေါ်သေးဘူးဒါကြောင့်ကောင်းစားနေတယ်ဒါလို့ဆိုလို့
papan. Eh, tu load it, Macau Moody, a two baby, so you know. A tap, babo, baba, leap, but the tea, a giant, so do we. A chota yaw lavi, so do we. Uba mame, chu e nide, a yetema, say ne katar. Dodo, say katama madilu, a yetchu liu taute. Kaune, taulu le kaune, chure, ire, muire. Dodo, say katte, a chu bibi sure kaja, tokapella. A seka, but then they will sure chema kaune did. I go to musrale, a dama vede. Chota yamu, Mashi de Usre, no du gonzani umawe. A chota yabi sure kajama, a sodre vi. Drusore. Totuwe, Bawama, semebi muria, bari donze. Badrobi, badadi papa. Ludo lugong, so dwejin, dwejin, ludo lugong chippy melu. Maconza
Suri ne chonyin choni tate. Pekharo so. Yawa patra na pisati. Tu lo de akauni ha chuma po di usuin. Tu ne. Takana da dwemharo. So ne dwini umave. Yadasa. Pisati patra. E akauni ga achu tolo bi sure kamare. Atta badro badra ni badati. Kaune luha, kaunyurigu, yaro mava, kaunarigu, dwe yaro mava, drusur. Da kanjamaye, the body agu, yes of ya. Pawa achi niri, simabye muriha. Kaitan avian, shiri esura, bjor, no? Shiri enu bjor. Paja shira rose, kaune luyaga, juma be de lu, makaune luyaga, juma be de lu. Akaidan, dwema. Koye yini myona muri ga ajo ma paw de lu khaitan le ma chat de ri chong nat de lu dilo tabo myo so lo la ba phit de era di myeso bya ye taya detana lo sin yin chi cha bu lo at de paw ba ne patet bi lo ho ra dong so seron chaung na ga yi anarabain tathe ne patet bi ho Siruan Chaunaga Yiga. Tauri Mua, Dumana, the tea at Tave. Vivaga Jewa Chanare. Vidika Savi, my shadwe messy. Thruha, Nigun Yalubiam. Tutata net, Tuputi. Another way, Namega, Tutata. Three and Yiga, Tuputi. Tutata net, Tuputi, so you know. The tea than nail. Tutata sura, ngezing rega, alu dan wadana pare. Puravada mapchiking rega, tu se yin sir na yingwa. Durego kuni jene, kuni da pire. Tajamu, tu asipa usa ule josa shari. Palo sipa luta rose, a young way lode, sabio e lode, nuamwe re, so mwibu e lode. Normally, this I build it. I do it super easy. Even if me ba boy, do I just watch another? Go young, go away today. Raise your back, go down be young and low day. Yalla, the jumia did it and they will. Taudi miuma, see that you to me, jum weed. Taja wudu, anata penika, anata sura, agoya made a pokurigo. Paintika sa, asasa, jumui the uno tebe yare. Nese, tu a chabio biro. Lada mia duri u jumui. Tikudu kamu du lode. Raza jumu doying a nevi, yaso biane, doa so me doa. Raza ju the tine, tu dea, but I need it engage, no banjaro. Raza ju the tine, nama, ne, tu ne, inonjan. Raja Ju the Tea Ale Tunamane in Oja. Abyan Land the Mia Pat Oja, through Jenny Mu. Erelu Ani Biro. Raja Ju the Tea A Yaude Kaima, Payapuan Nides with a drink with Jare, Kadugore and Dwarbi, Yes of Yago. They are not like their Kamatoda Vamchetan, Eri Ani Bi, Yes of Yago. Taudi Mu Job of Pen Lager. နေစငါယူစနာဝါဝေးတဲ့သာသေကျိုးမျိုးကနေပြီးတော့မြောက်ပိုင်းဖြစ်တဲ့တောတိမျိုးကိုမြတ်စွာဘုရားပင့်တယ်စေတဥယျာဉ်ကြီးကိုအတရားထင်းကားတွေကိုအစွန်ညင်းထိပ်ပြီးတော့ခင်းပြီးတော့စေတမင်းသားပိုင်တဲ့ဥယျာဉ်ကိုဝဲတယ်စေတမင်းသားကမယောင်းကျင်လို့ဒီဈေးကိုပြောလိုက်တာ တော်တော်စေတမင်းသားဟာတရားရုံးရောက်တဲ့အခါကျတော့မိမသစ္စာလူမဂတိဆိုတဲ့ဂတိတရားတဲ့သူတို့ခေတ်ကသူပြောလိုက်တာကစေတဝန်ဥယျာဉ်ကြီးကိုရောင်းမလားလို့သွားပေးတဲ့အခါကျတော့စေတမင်းသားပြောလိုက်တာရွှေတင်ကားတွေပြစ်ခင်းရင်တော့ရောင်းမယ်ဆိုတဲ့စကားပြောလိုက်တာနော်
ရွှေရင်းကားတွေခင်းပြီးဝယ်ရင်ရောင်းမှာပါဆိုမဝယ်နိုင်ဘူးလို့သူကထင်ပြီးပြောလိုက်တာခိုးလူကတကယ်ခင်းတော့တာရွှေရင်းကားတွေကိုအစွန်းညင်းထိပ်ပြီးတော့ခင်းလိုက်တာရွှေရင်းကားဆက်ရှိကလေးကုန်သွားတယ်အဲ့ဒီလိုလုပ်တော့ဟိုကမျက်လုံးပြူလာပြီးရောင်းလိုက်ရတယ်နောက်ဆုံးမှာရောင်းလိုက်တယ်ဆက်ရှိကလေးကုန်သွားတယ်ကျောင်းဆောက်တယ်ဆက်ရှိကလေးကုန်တယ် ကျောင်းလို့ပူဇော်ပွဲကြီးကျင်းပါတယ်ဆက်ရှိကလေးကုန်ပါတယ်အဲ့ဒီလိုဝေချီးတနမြောင်များစွာဥစ္စာတွေကိုစွန့်လုပ်ပြီးတော့နာရဝင်းတတိကြီးဟာရရရောရောနဲ့ဌာနကောင်းမှုတွေကိုလုပ်တယ်မြတ်စွာဘုရားစေရွန်ကျောင်းမှာတရင်သုံးတဲ့အချိန်ဆိုလို့ရှိရင်တနေ့ကို၃ခေါက်ကျောင်းရောက်တယ်မနေ့သွားရင် ညနေပါဆိုရင်အဖျော်ရေမကားပန်းနံသာစသည်ယူပြီးတော့သွားဘယ်တော့မှလက်ချီချီနေမသွားဘူးသူ့အိမ်မှာလည်းပဲအများကြီးတန်းတန်ဃာတွေဒီမဲနဲ့ကတ်တဲ့ဆွမ်းက900ရာနော်ရှားကုကတ်တာ900အဲ့ဒါလို့တန်ဃာပေါင်းမြောက်များစွာကိုအိမ်မှာဆွမ်းကတ်လေးရှိတယ် အဲ့လိုတရားတရားအလွန်ကောင်းပြီးတော့စီးပွားဥစ္စာရှာတယ်စီးပွားဥစ္စာလည်းရှာတယ်ရသမျှစီးစဉ်ဥစ္စာတွေကိုလည်းနေ့စဉ်နဲ့အမြဌာနကောင်းမှုတွေကိုကျိုးဆက်ကပြုတယ်သူကအလှူတန်းအလွန်ဝါသနာပါတဲ့ပုဂ္ဂိုလ်အဲ့လိုလှူတန်းတဲ့အခါမှာလှူတယ်ဆိုတာလည်းပဲမကုန်မှုမဟုတ်ဘူးလေကုန်တာပေါ့ လှူတာဟာလှူချင်းကြောင့်လေသူကကုသိုလ်ရောရတာပေါ့ပစ္စည်းတော့ကုန်တယ်ပေါ့သို့တော့စီးပွားရေးအဆင်မပြေတဲ့အခါဆိုရှိလားစီးပွားရေးအဆင်မပြေတာဘာဖြစ်လာလို့ဆက်ရှိကလေးကြွေးချထားတာတွေကမရအောင်တောင်းလို့မရအောင်ကြွေးစောင်းအဲ့ကြွေးတွေပြန်မရအောင် ပြမရတဲ့အခါကျသူငွေကြီးလက်ပတ်မှုကခဲရင်သွားတယ်။ကမ္မကောင်းအကြောင်းမလှတဲ့လို့ဖြစ်ရတယ်။အစိရဝတီမြေကြီးကရေတိုက်စားတဲ့အခါမြေကဘာပေးမှတွင့်နေကြီးတွေတူးပြီးတော့ရှေးခေတ်ကတော့ဗန်စနစ်လက်ရှိတာမဟုတ်တော့မြေကြီးတွေပဲမြုပ်တာ။အဲသူမြေကြီးတွေမြုပ်တဲ့နေရာကဘာပြုတ်လို့သူဆုတ်မြုပ်ထားတဲ့ရွှေတွေငွေတွေကပါသွားတယ်။ ကဘာပြုတ်တဲ့ထဲပါသွားလို့ဆက်ရှိကလေးတော့ကအရှုံးပေါ်သွားတယ်။ကျွေးပြန်မရတာဆက်ရှိကလေးပါသွားတာဆက်ရှိကလေးဆိုသူကစီးပွားရေးကြက်တဲသွားတယ်။ကြက်တဲသွားတော့တန်ဃာတွေကိုတော့သူစူးစမ်းလှူတယ်။သို့တော့ဆာရမဲမဲတော့မဲမဲကိုယ်ွယ်ရမဲတဲ့ပုဂ္ဂိုလ်တွေကို ဒေသင်ထမင်းကျွေးကိုကြတော့ဆန်ကောင်းနဲ့မကျွေးနိုင်တော့ဘူးစကွဲကိုဝယ်ပြီးတော့ချက်ရစကွဲထမင်းကိုကျွေးတယ်မြတ်စွာဘုရားစီအဲ့လိုအချိန်နေကြုံတဲ့အချိန်မှာမြတ်စွာဘုရားစီရောက်သွားတော့မြတ်စွာဘုရားကတဏ္ဍာကောင်းမှုနဲ့ပတ်သက်ပြီးမေးတယ်အိမ်မှာအလှလူနိုင်သေးရလားလို့စီးပွားရေးအချိန်နေမေးတော့ တပည့်တော်လှူတော့လှူပါတယ်ဗျာဒါပေမဲ့လို့စိတ်တိုင်းမကြဘူးစကွဲထမင်းမယ်ကျွေးနိုင်ပါတယ်လို့ဆိုမြတ်စွာဘုရားကစိတ်ကသာအဓိကဖြစ်ပါတယ်ကောင်းတာဆိုတာအဓိကမဟုတ်ပါဘူးဆိုပြီးစိတ်ထားတတ်ရင်မြတ်တယ်ဆိုတဲ့အကြောင်းဝေလာမတုတ်တံမှာမြတ်စွာဘုရားဝေလာမတုတ်တံကိုခေါ်တယ်ကောင်းတာဖြစ်စေ မကောင်းတာဖြစ်စေမြားများဖြစ်စေနေပါတာပဲဖြစ်စေလှူတဲ့အခါမှာစိတ်စေရနာအဓိကကြတယ်ဆိုတာကိုဟောပြောပြီးတော့ဝေလာမတုတ်တံကိုဟောတယ်။ငါဟာဝေလာမပုံနာဖြစ်တုန်းကဆိုလို့ရှိရင်တဲ့ငါအလှူကိုလာရောက်ပြီးတော့စားသုံးကြတဲ့ပုဂ္ဂိုလ်တွေဟာတရဏဂုံတည်တဲ့လူတယောက်မှမပါဘူးတဲ့။ငါးပါးတိလာလုံတဲ့ပုဂ္ဂိုလ်တယောက်မှမပါဘူးတဲ့။အဲ့ဒီလိုအခြေအနေမျိုးတွေမှာငါလှူခဲ့ရတယ်ပေါ့။ အခုဟာတတိယကြီးလှူရတဲ့အခြေအနေတွေဟာအမှန်တမ်းကောင်းနေဆိုတဲ့အကြောင်းမြတ်စွာဘုရားအားပေးစကားဟောကြားတယ်။
วิลามันตะกูฮ้อไล่เอ้อน่ะดอติตัวใส่ชั้นน่ะมูยะตัวชีพอยเสร็จไม่ปีได้อาคามาบาเนี่ยจုံยาเปียนเนาะซะตะเทจี้ไอ้มาสะดุฐะเหมี่ยวตะกาหมုတ်มาส่องนี่ดิส่องเนี่ยสรแล้วไอ้มาเนียยะถ่าได้แน่ปอเนาะปุ้มไม่ซูแน่ปอ ดูในนี่ได้ไอ้นี่มาเลยเว้ยตรุก็เลยเว้ยหลูเนี่ยปัดเสร็จพี่แล้วยောက်ชื่อนี่จ้ะโกเนี่ยปัดเสร็จยောက်ชื่อนี่ดาโกจ้องน่ะไอ้เนี่ยปัดเสร็จพี่ยောက်ชื่อนี่ไอ้จ้องน่ะปอตรุก็บดุก็มาจุติชะดาเราไม่หอบฟูส่องสรแต่สะกะลงเปล่าไปมั้ยลูกเนาะตรุก็ส่องค้านดาเราไม่หอบฟูโกเนี่ยปัดเสร็จเนี่ยมาลาผิดเด้ลูกเว้ยเอาไม่ปอโกไอ้นี่มาไอ้เหมียวนี่ก็เลยลาไม่ได้จ้ะหูล่ะนี่ดาเว้ย ไอ้เหมียวนูเป็งกูรู้สวยกองเนี่ยดูยောက်เห็นยောက်ล่ะล่ะเว้ยเอ้อล่ะลูกเว้ยมะเมียได้ตะตวาดิแล้วเว้ยโกเนี่ยปัดเสร็จไปยောက်นี่ดาดิใช่มั้ยตรุแล้วตรุบัวเนี่ยตรุยောက်ล่ะจ้ะโกเนี่ยปัดเสร็จสะสะนี่จ้ะอนาธิตรีจี้ไอ้มาตูสะสะไปแล้วนี่ได้นักก็ตูแล้วตาฤตมีฤเนี่ยเว้ยลูฤเลยเว้ยตางแกตมีไงฤเนี่ยไอ้ดกาหมုတ်มา ตุณีเสียบ่มไม่มาเนี่ยตุณีเลยรู้สึกไอ้นารวยตรีจี้ซินเยดุขะยောက်ตั๋วได้เฉยนี้มาตูอ่ะดีเฉยเนาะตาตูเปล่าลุยาแม่เฉยแม้นารวยตรีจี้ไอ้โหตังฆาฤจั่วๆลาได้คําตูอ่ะทุกเนี่ยตูไม่หนีနိုင်หูซึ้งๆไปเนี่ยติราชิได้ยะหันตังฆาฤจั่วลาได้คําตูเนี่ยตูไม่หนีနိုင်หู เส้นเส้นပြီးတော့ไปရတယ်အဲ့ဒါကိုသူမလုပ်ချင်စိတ်ပြတ်တယ်အိတ်ကောင်းရင်မအေးရနေကောင်းရင်မနေရဖြစ်တယ်လာဗျာမီးတွေ့ကြတဲ့ဘာကြွားလာဆင်းပေးရဗျာအဲ့ဒါမလုပ်ချင်သူစိတ်ပြတ်တယ်နာရဝင်တတိကြီးကိုလည်းပြောရမှာသူမပြောရဲဘူးနာရဝင်တတိကြီးဆင်းရဲသွားပြီဆိုတဲ့အချိန်မှာသူကအကွက်ကောင်းမယ်ဆိုပြီး ญาติกองเจ้าอนาถวินตะเทจี้ไอ้ห่าแม่กูโกยองโกวาเนี่ยยောက်ล่ะกูเรียนป่ะตอดะบันปกกูสรแล้วตัวอาชิงวาชื่อเลยป่ะบดุแลหลุไม่တော့ตะกาส่องสรุฐะตะกาหมုတ်มาส่องเนี่ยนับป่ะบาเกษะลาดาแล้วสรตะเทจี้กูอ้อว่าดาไปมะหนูลาดาแกบาอ้อว่าดาตรงเป็ดว่าอูรู้สึก ตระเจี้ยกูก็ได้หลุนวาจีโนซินเยตัวไปหมดล่ะเนี่ยเจ้าสอดตรงก็เลย16กรีกงเนี่ยมีเวรละ16กรีกงเนี่ยเจ้าหลุปูโซบวยจีก็เลย16กรีกงเนี่ยไอ้หลุกรีกงเหมี่ยวๆสว่า3ฉะพี่တော့อะคูเลยเว้หลุไล่ตั้นไล่ลุ้นนี่ล่ะไอ้แต่เจ้ามุโลซีบ่าองค์ษาฤยอบ้าพี่တော့ซินเยลาเลยบ่ ถ้าจะหมดหลุอลุตั้งก็ช่อบาสีบายี้ก็จู้ซาลุบบาอลุตั้งก็ช่อบาซะเปียวเนาะเปียวတော့นารวินตะเทยอ่ะออดาเมยออวาดาล่ะเข้าป่ะเนี่ยเมลุณัดမျိုးดิยาท่องมะกางาละเปียวเลยงากะงาปิสีงาหลุดางาลงว่าบ่หมู่กูไอ้นี่တော့งากู อลุง้าเยอลุเป้โกสอๆก้าก็ပြောတယ်ปกกูอลุเป็ดอ๋อผิดตาผิดต้อจังเมงง้าไอ้มาไม่เน่ถั่วตั๋วไล่กูคิดจ้ะอัญญีซ้าတော့ขอว่าตอกတော့ขอว่าลุบหัวนัดတော့ม้องม้องทุบไล่ดีเลยเนาะนัดတော့ม้องทุบไล่ดีอลุม้องทุบไล่တော့ သူအိမ်မနေနဲ့ဆိုပိုင်းဆိုင်တာသူပိုင်နာ ਉਹ အဲသူနဲ့ပိုင်ဆိုင်နဲ့နေမြေတဲ့မနေနဲ့ဆိုမနေရဲတော့ထွက်သွားတဲ့အခါမှာတားရီသမီးတွေလက်ဆွဲပြီးတော့ဟိုနားလဲနေရမရှိဒီနားလဲနေပိုင်ဆိုင်မှုတွေရှိနေအောင်သူတို့လောကမှာလဲလူပြေမှာလို့ပဲပိုင်ဆိုင်မှုတွေရှိတပြည့်ဟာမကြည့်နဲ့တော့ပိုင်ဆိုင်မှုရှိတယ်မရှိဘူးဆိုတာဒီကြောင်းထဲကခွေးတွေကြည့်သူတို့ကလဲ သူပဲလိုင်ဟောင်းနေလေသူကလဲသူ့နယ်လေးတွေနဲ့သူသတ်မှတ်နေကြတာသူတို့ဘယ်သူမှပိုင်စားပေးတာမဟုတ်ဘူးကျောင်းလဲကတ်နေကြတာချင်းတူတူပဲ
အမေရှေ့ချမ်းကောင်ကနောက်ချမ်းကောင်တိုင်းမောင်းထုတ်တယ်။နောက်ချမ်းကောင်လည်းရှေ့ချမ်းကောင်မောင်းထုတ်။တောင်ချမ်းကောင်လည်းမောင်းထုတ်။အဲ့ဒါအော်ထုတ်တာပဲမောင်းထုတ်တာ။သူ့နေရာနဲ့သူပိုင်ဆိုးနေကြတယ်။အဲ့တော့ဒိဋ္ဌာန်တွေတောင်အဲ့လိုပိုင်ဆိုးတယ်ဆိုဘုံကံရှိတဲ့နတ်တွေလည်းပဲဒီလိုပဲသူကလည်းသူပိုင်တာရှိမှာပေါ့နော်။အဲ့တော့နေရာမရှိတဲ့အခါကျတော့မြို့ဆောင်နတ်စီသွားချင်းကတ
ပြန်ရအောင်လုပ်ပြီးတော့သူ့ရဲ့ဘာနာကိုရောင်းနေတဲ့ထဲ့ပေးလိုက်လို့အဲ့ဒီလိုထဲ့ပေးပြီးတော့သူဟာမိုက်မဲမိလို့အပြစ်ဒဏ်ကိုထမ်းရပြီးပါပြီသူမှားမိတာကိုဒီခံခွင့်လွတ်ပါနေပြရစီပါလို့သူကခွင့်တောင်းတယ်အဲ့ဒါဆိုရင်တော့မင်းကြည်အေးလိမ့်မယ်ပေါ့နော်အဲ့တော့ကြည်အေးလိမ့်မယ်ဆိုတော့တရားမင်းကြီးကြံပေးတဲ့အတိုင်းပဲသူကဆုံးနေတဲ့ငွေတွေအကုန်လုံးရအောင်လုပ်တယ်ရေးတဲ့ပါသွားတဲ့ကဘာပြိုတွေထဲပါသွားတာတွေကိုလည်းသူအစွမ်းတကူနဲ့ရအောင်လုပ်ပြီးတော့ခိုးတော်နဲ့ထည့်ပေးတယ်နောက်တစ်ခါပိုင်ရှင်မဲ့တွေကိုဆက်ရှိကလေးကိုလည်းယူပြီးတော့ထည့်ပေးတော့တတိယကြီးကပြန်ပြီးတော့ခိုးတော်လေးရတနာတိုက်တွေကပြန်ပြီးတော့ပြေသွားတယ်အဲ့ဒီနေညမှာသွားပြီးတော့တတိယကြီးစီသွားခွင့်ပန်းနဲ့ခွင့်တောင်းနဲ့ပေါ့ သူဟာဆင်းရဲဒုက္ခရောက်နေတဲ့အကြောင်းဒါကြောင့်မလို့သူ့ကိုနေခွင့်ပြုပါလို့အဲ့ဒီမှာဒံလဲထမ်းပြီးပြီးသူ့ကိုနေခွင့်ပြုပါဆိုတတိယကြီးကခွင့်ပြုလိုက်ပြီးသူ့ကိုမြတ်စွာဘုရားအကြောင်းကိုလိုက်ခဲ့ဖို့ခေါ်သွားတယ်ခေါ်သွားပြီးမြတ်စွာဘုရားကိုကြိုးကြောင်းရှောက်တယ်ရှောက်တဲ့အခါမှာမြတ်စွာဘုရားခုနဟာကိုခေါ်တာဖြစ်တယ်နော်ပါပေါ်ပြီး ပတ္တတိပတ္တရံယာဝပပ္ပနပိစတိယဒါသပိစတိပပ္ပံအထပါဘောပပ္ပာနိပတ္တတိမကောင်းတဲ့လူတွေဟာမကောင်းတာတွေကမကောင်းတဲ့လူပင်ဖြစ်မကောင်းတဲ့လူတွေဟာမကောင်းတာကအကျိုးမပေးသေးဘူးဆိုရင်အကောင်းတွေ့နေတတ်သေးတယ်မကောင်းတာတွေကအကျိုးပေးပြီဆိုရင်တော့မကောင်းတာပဲတွေ့ရလိမ့်မယ်ဘဒ္ဒရောပိပတ္တတိပပ္ပံယာဝပတ္တရံနပိစတိ ရာဇပစ္စတိဘဒ္ဒရံအထဘဒ္ဒရောဘဒ္ဒရာနိပတ္တိလူတော်လူကောင်းတွေဟာလည်းတစ်ခါတည်းအကျိုးမပေးသေးဘူးဆိုရင်အကောင်းကအကျိုးမပေးသေးရင်အဆိုးတွေ့နေတတ်သေးတယ်ဘဝဆိုတာအချက်စင်မပြေဖြစ်တတ်တယ်ဆိုတဲ့အကြောင်းကိုမြတ်စွာဘုရားဒီအဆုံးမတရားအချုပ်အားဖြင့်ဆိုလို့ရှိရင်ကောင်းတာလုပ်ဖို့မကောင်းတာတွေကရှောင်ကြဉ်မှု ကောင်းတဲ့လုပ်တဲ့ပုဂ္ဂိုလ်ဟာအခိုက်အတန့်မှာမကောင်းတာတွေ့ပေမဲ့လို့ရေရှည်ကြတော့ကောင်းတာတွေ့မှာပါမကောင်းတဲ့ပုဂ္ဂိုလ်တွေဟာတော့ရေရှည်ကြတော့မကောင်းကျိုးတွေကိုခံစားမှာပါဆိုတဲ့ကမ္မနိယမှာသဘောတရားကိုရှင်းလင်းပြီးတော့မြတ်စွာဘုရားဟောကြားဆုံးမပေးလိုက်တဲ့အခါမှာအဲ့ဒီနတ်ဟာလည်းတတ္တဝါဖြစ်သွားတယ်ဒါကြောင့်မို့လို့ဘုန်းကြီးတို့တတွေ့ရဲ့ဘဝမှာလည်းပဲဘဝအခြေအနေ
ဘဝအခြေအနေဟာအချင်းတွေရာတို့နဲ့ဆင်ញင်သုံးသပ်ပြီးတော့အခြေအနေတစ်ခုအောင်ဤတိခဏ်ချင်းကြောက်ဖြတ်ချင်းဖြစ်လာလေဖြည့်ရှင်းကြရမှာဖြစ်တယ်ဆိုတာကိုကိုယ်စီကိုယ်စီမှတ်သားပြီးမြတ်ဗုဒ္ဓရဲ့အဆုံးအမတိုင်းဘဝအခြေအနေရဲ့အစင်မပြေမှုတွေကိုရင်ဆိုင်နိုင်အောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်တည်း Mita Boya, Tadwa Mya Swa, Tadwa Mya Swa,
Viyangwa. Viyangwa. Channa javadi. Tadwa miyazwa. Tadwa miyazwa. Viyangwa. Viyangwa. Channa javadi. Vidayi jan. Vidayi jan. Tongapshan. Ninjan javadi. Ninjan javadi. Vidayi jan. Vidayi jan. Tongapshan. Tongapshan. Ninjan javadi. Ninjan javadi. Eshi jamma. Eshi jamma. Sichanla. Sichanla. Luya sanda pivasi. Luya sanda pivasi. Teshi jamma. Teshi jamma. Sichanla. Sichanla. Luya sanda pivasi. Luya sanda pivasi. Damodaram bivedwa na vidadavi tamuhada. Azra maradi divavo nevana yandu taro. Damodaram lovadota moa sedo kimyo chiye deyasego. Bivedwa vanta shrimja taujaya na jaya gondoja. Vidadavi pusanyin naugileta seda hudamyarodi. The Muhada Pincha Vedvin, Yimit in the Gedo Kinsin, Rimbyo Bimyo, Pepyo Akodi, Hondu, Sajimadri, Shija Pasi Gondari, Asaramara, Ojin Le Kwa, Najin Le Kinti Jin Le Shintado, Didiwa Unginita U Bukhati Kinji, Ya Sip Shibi Tado, Neva Nan Neva Huko, Imyu Rodo, Taro dea chicken sikong winya durozin miyadu di. Yandu barami sinzin minne minwe. Malin bonde sayo do muja basi gong da di.